အားလုံးပဲမင်္ဂလာပါဒီနေ့တက်မှာဘုရားရဲ့ကြီးစုတော်နဲ့ဂယုဏတော်ကိုရောက်တိုင်းခံစားရမှာဖြစ်တယ်ကျမတို့ဒီနေ့နေ့တက်တိုင်းမှာဘုရားကကျမတို့ကိုအမှုတစ်ကိုပြုပေးခြင်းနဲ့ဘုရားဖြစ်တယ်ဘုရားရဲ့နှုတ်ကပတ်တော်ကိုကျမတို့ရောက်စီတိုင်းခံယူပြီးတော့နော်ဒီနေ့အသက်တာထဲမှာကျမတို့အဲကောင်းကြီးတွေရယူဖို့ရန်အတွက်ပြောပြခြင်းနဲ့ဘုရားရဲ့နှုတ်ကပတ်တော်ဟာနော်ဒီနေ့တင့်ရဲ့တက်တာထဲမှာအရာအလုံးကိုယူဆောင်ပေးလာမှာဖြစ်တယ်။ကျောင်းနှုတ်ကပတ်တော်ကိုနော်ခံယူဖို့အတွက်ကျမတို့အတူတကွနော်ခွန်အားယူရအောင်ဆိုတော့ဘုရားရဲ့နှုတ်ကပတ်တော်ဟာဒီနေ့ကျမတို့အသက်တာထဲမှာအမြဲတမ်းနော်ရွှင်ငွေထောင်တောင်းဆက်တာယူကောင်းတဲ့အရာဖြစ်ပါတယ်လို့နော်ဆိုတော့ဒီနေ့ကျမဝင်ငှခြင်းတဲ့အရာဘာလဲဆိုရင်ကျမတို့ဖျားထံကိုပြန်လာပါလို့တင့်ကိုပြောပြခြင်းနဲ့ဖျားထံကိုပြန်လာခဲ့ပါနော်ဆိုတော့ကျမတို့လောကမှာအသက်ရှင်တဲ့အခါမှာလူတိုင်းမှာခက်ခဲပြဿနာတွေကြုံရတယ်။ဆင်းရဲတဲ့လူလည်းကြုံရတယ်၊ကလေးလည်းကြုံရတယ်၊လူကြီးလည်းကြုံရတယ်နော်။ချမ်းသာတဲ့လူတွေလည်းကြုံရတယ်။ဆိုတော့အဲ့လိုမျိုးပြဿနာတွေကိုကျမတို့ကပြဿနာအမျိုးအစားသာမတူတာအားလုံးကကျမတို့ကြုံရတာချင်းတူကြတာဖြစ်တယ်။ဆိုတော့အဲ့ဒီအထဲမှာကျမတို့ကအဲ့ဒီအရာတွေကိုဖြေရှင်းနီးဘောင်းစုံနဲ့အမျိုးမျိုးစဉ်းစားပြီးတော့ပေါ့နော်။အမျိုးမျိုးကျမတို့ကဟိုအကြံထုတ်ပြီးတော့ကျမတို့ကနော်ဖြည့်ရှင်းကြရဲကိုနီးလန်းနေနဲ့ကိုဖြည့်ရှင်းကြရဲပေါ့เนาะဆိုတော့အဲ့လိုအခြေအနေမျိုးမှာဒီနေ့အဲတင့်ရဲ့အသက်တာထဲမှာအဲဘုရားမှာဖရာသခင်ကတင့်ရဲ့အသက်တာထဲမှာเนาะဂတိပေးထားတဲ့ဖရာဖြစ်တယ်เนาะဒီနေ့ကျမတို့ရဲ့ပြဿနာတွေကိုကျမတို့ကကျမတို့ကြုံရတဲ့ဘယ်အရာမဆိုပေါ့လေเนาะအခက်ခဲတွေเนาะအစမပြေမှုတွေဆိုတော့အဲ့ဓာတွေကိုကျမတို့ကလူတွေကကျမတို့ကိုမကူညီရင်လူတွေကိုကျမတို့ကအပြစ်မြင်တတ်တယ်နော်ဆိုတော့ကုညီနိုင်တာမကုညီရင်ပေါ့လေနော်အပြစ်မြင်တတ်တယ်တင့်ကိုကုညီဖို့အတွက်ဘသူရှိမှမနော်တာဝန်မရှိပါဘူးနော်ဆိုတော့ဒီနေ့လူတွေရှိသွားရင်နော်လူတွေကအဲ့လိုပဲတင့်ကိုကုညီနိုင်ခြင်းမကုညီနိုင်မှာပါအစဉ်ပြေရင်လည်းတင့်ကိုကုညီခြင်းမကုညီလိမ့်မယ်သူတို့တင့်ကိုကုညီနိုင်တဲ့အရာဖြစ်ရင်လည်းတင့်ကိုကုညီနိုင်ခြင်းမကုညီလိမ့်မယ်အဲ့မဲ့ဖယားကတော့အဲ့လိုမဟုတ်ဖယားကတော့တင့်ကိုအမြဲတမ်းတာဝန်ယူရဲဖယားဖြစ်တယ်တင့်ရဲ့ကြုံတွေ့ရတဲ့အရာခတ်သိမ်းကိုတာဝန်ယူပေးတဲ့ဘုရားဖြစ်တယ်။နော်ဒါကြောင့်ဒီနေ့ကျမတို့အဲတစုံတစ်ခုကြုံလာတဲ့အခါမှာနော်ကုညီနိုင်တဲ့လူတူရှိကျမတို့သွားမယ်လို့စဉ်းစားရင်ဒီကိစ္စကတော့ငါမတတ်နိုင်တော့ဘူး။ကုညီနိုင်တဲ့သူကငါအားကိုးမှရတော့မယ်လို့သင်စဉ်းစားရင်အကောင်းဆုံးကတော့ဘုရားပဲဖြစ်တယ်။အဲ့ဒီဘုရားကိုပဲကျမတို့အားကိုးဖို့လိုတာဖြစ်ပါတယ်လို့နော်ဒီမှာနှုတ်ကပတ်တော်တစ်ခုကျမဖတ်ချင်တယ်ရှင်လူကာခရစ်ဝင်ကျမ်းခန်းကြီး၁အငယ်38မှာပါတဲ့เนาะအကြောင်းအရာလေးကဖယားသခင်တတ်နိုင်တော်မမူတော်အမှုမရှိအာမင်ဖယားသခင်တတ်နိုင်တော်မမူတော်အမှုမရှိပြောချင်တာဖယားသခင်မတတ်နိုင်တဲ့အမှုမရှိဘူးဆိုတော့ဒါကြောင့်ကျမတို့ဘလို့အခက်ခဲပြဿနာတိတိလေးကြီးကြီးเนาะဘလို့မျိုးပဲဖြစ်ဖြစ်ဖယားသခင်အရာအလုံးတတ်နိုင်တာဖြစ်ပါတယ်နော်ဒါကြောင့်ဘုရားသခင်တင့်ကိုဖြည့်ရှင်းပေးနိုင်တာဖြစ်ပါတယ်။ဒါကြောင့်ကုညီနိုင်တဲ့သူရှိမတော်ပါနဲ့ဘုရားထံကိုပြန်လာခဲ့ပါ။ဘုရားထံကိုလာခဲ့ပါ။နော်တကယ်ဘုရားသခင်တင့်ကိုကုညီပေးနိုင်တာမျိုး။ဟာဒါကတော့လူတွေလည်းမသိဘူး။လူဘယ်သူမှမသိဘူး။နော်လူမသိသူမသိအရာတွေလည်းဘုရားကတင့်ကိုကုညီပေးနိုင်တာဖြစ်ပါတယ်လို့နော်။နောက်ပြီးတော့ကျွန်တော်တို့အဲကျမ်းချက်တစ်ချက်မှာရှင်မဿဲခရစ်ဝင်ကျမ်းခန်းကြီး19အငယ်26မှာဗာပြောသားလဲဆိုရင်ယေရှုဒီလဲသူတို့ကိုကြိရှု၍ဤအမှုကိုလူမတတ်နိုင်သို့တော်လဲဖခင်ကခတ်သိမ်းသောအမှုတို့ကိုတတ်နိုင်လူမတတ်နိုင်တဲ့အမှုကိုဖခင်ကတတ်နိုင်တယ်ခတ်သိမ်းသောအမှုကိုဖခင်ကတတ်နိုင်တာဖြစ်ပါတယ်နော်ဒါကြောင့်ဖခင်မတတ်နိုင်တဲ့အမှုဘာမှမရှိဘလောက်ကြီးကြီးလောကမှာဘလောက်ကြီးပါတယ်လို့သင်သတ်မှတ်ထားရင်လည်းဖခင်တတ်နိုင်တယ်နော်ဒါကြောင့်တကယ်တမ်းကျမတို့တကယ်အားအကိုတင့်ဆုံးကဖရားပဲဖြစ်တယ်ပြီးတော့ဖရားကလည်းဒီလိုပြောထားတယ်ကျမတို့ကိုနော်မတဲမှာပဲအခန်းကြီး7အငယ်28မှာရှမတဲခရစ်ဝင်ကျမ်းခန်းကြီး7အငယ်28မှာဝင်လေး၍ပင်မန်းတို့သူအပေါင်းတို့ငါထံတို့လာကြလို့ငါဒီချမ်းသာပေးမည်လို့ပြောပြထားတာဖြစ်တယ်ဒီမှာနော်ဒါကြောင့်ဖရားကလေအရာအလုံးလဲတတ်နိုင်တယ်ပြီးတော့ဝင်လေးပြီးတော့ပင်မန်းတဲ့သူအလုံးငါထံကိုလာပါငါဟာချမ်းသာပြီးမယ်လို့ပြောတဲ့သူဟာဖရားတပါးတည်းပဲရှိတယ်နော်ဒီနေ့လူတွေကလေတစ်ခါကူညီနိုင်နှစ်ခါမကူညီနိုင်တော့နှစ်ခါကူညီနိုင်သုံးခါမကူညီနိုင်တော့အကူညီလိုတဲ့လူလာပါလို့ပြောထားတဲ့လူကဘာပေါ်မှာတိတ်မရှိနော်အကူညီလိုလို့သွတ်တောင်းရင်တောင်မှနော်ကူညီနိုင်ခြင်းမကူညီနိုင်တာပါဒါမဲ့ဖယားကလေကုညီနိုင်တဲ့အပြင်အရာအလုံးတတ်နိုင်တဲ့ဖယားဖြစ်တဲ့အပြင်ကို
ဝင်လေးပဲပင်မတော့သူပေါင်းတော့ငါထံကိုလာပါတဲ့ငါချမ်းသာပေးမယ်ပတုကိုမစို့ခေါ်တာဝင်လေပြီးတော့ပင်ပန်းနေတယ်နွမ်းနေနေကျမတို့အသက်တာထဲမှာအရင်ပင်ပန်းနေပြီเนาะရှေ့ဆက်တောင်ပေါ့ရှေ့ဆက်ပေါ့တော့မတတ်နိုင်တော့တဲ့အခြေအနေဘလို့အခြေအနေမျိုးမစို့ဘလောက်နောက်ဆုံးအခြေအနေမျိုးမစို့ဖះတတ်နိုင်တယ်ဖះရှိကိုလာပါလို့ပြောထားတာဖြစ်တယ်ဒါကြောင့်ကျမတို့ဒီနောက်ကဘတ်တော်အတိုင်းကျမတို့ပြန်စဉ်းစားမယ်ဆိုကျန်တာဘဒုရှိမတော်တွားစရာမလိုတော့ဖះရှိကိုပဲလာခဲ့ပါเนาะဖះရှိကိုပဲလာခဲ့ပါဘုရားတခင်တင့်ကိုအရာအလုံးလုတ်ပေးနိုင်တာဖြစ်ပါတယ်ဆိုတော့ဟုတ်ပြီကျမတို့ဖះရှိကိုဘလို့ပြန်လာမလဲဖះရှိကိုဘလို့လာမလဲဖះရှိကိုဘလို့သွားမလဲเนาะကျမတို့အဲ့ဒါကိုကျမတို့သိဖို့လိုတယ်ဖះကတော့လာပါလို့ပြောထားတယ်ဒါဆိုဘလို့လာမလဲဖះရှိကိုဖះရှိကိုဘလို့လာမလဲဘလို့လာခဲ့မလဲကိုတော့ရှိကျွန်တော်တို့ဘလို့လာရမလဲဖះရှိလာတယ်ဆိုတာဘာကိုပြောတာလဲအဲ့ဒါလေကျမတို့သိဖို့လိုတယ်เนาะကျမတို့အကူအညီလိုအပ်တယ်ကျမတို့เนาะနေတဲ့အသက်ရှင်ခြင်းမှာကိုရောမကူညီလို့မရဘူးလို့ခံစားရင်ဖះရှိကိုလာကိုလာရမယ်ဒါဆိုဖះရှိကိုဘလို့လာရမလဲဆိုတဲ့အရာလည်းသိဖို့လိုတယ်ဒီနေ့เนาะကျမကဟာငါပေါ့เนาะအမေရိကသွားမယ်လို့ပြောပြီးတော့ဟလာဟိုကြုံရလေရင်ကိုကျမစီးလို့မရเนาะဟာလေရင်တစည်းတွေ့တယ်ငါစီးလိုက်မယ်အမေရိကသွားဖို့အတွက်ဆိုပြီးစီးလို့မရသူကအမေရိကသွားမယ်လေရင်ပေါ်ကိုတက်မှအမေရိကရောက်မှာဖြစ်တယ်เนาะနောက်တစ်ခုဟာငါတနေရောင်ငါသွားမယ်အဲ့ဒီနေရာကိုပေါ့နော်ဆိုရင်အဲ့ဒီလမ်းကိုကျမတို့သွားမှာပဲရောက်မှာဖြစ်တယ်နော်အဲ့ဒီလမ်းကိုမသွားရင်အဲ့ဒီရောက်မဲ့လေရင်ကိုကျမတို့မစီးရင်ကျမတို့ဘလို့မှရောက်နိုင်မှာမဟုတ်ဘူးအဲ့လိုမျိုးပဲပေါ့နော်ဒီနေ့ကျမတို့အသက်တာမှာလဲနော်ဒီနေ့ဖះရှိကိုလာပါလို့ပြောရင်ဖះပြောတဲ့အတိုင်းမလာဘူးဆိုရင်တော့ကျမတို့ဖះရှိကိုဘယ်တော့မှပြန်လာတယ်လို့ဘုရားသခင်ကျမတို့ကိုမြင်မှာမဟုတ်ဘုရားသခင်ကပြန်လာခဲ့ပါနော်ဆိုတော့ကျမတို့သိတယ်ပျောက်တော့သားဖခင်ရှိရနေပြောယေရှုပေးတဲ့ဥပမာပေါ့နော်ဖခင်ရှိရနေပြောအမွေဥစ္စာတောင်းပြီးတော့သူအပြင်ကိုအဝေးကိုထွက်သွားပြီးတော့အကုန်သုံးဖြုံးပလိုက်တယ်ပြီးတော့အဲ့ဒီအရာတွေအကုန်ပုံသွားတဲ့ခါမှာသူ့ဘဝမှာဒုက္ခရောက်တယ်အဲ့တော့ဟိုးဗာလဲသူကတော့တထေးသားပဲဒါပေမဲ့သူ့လက်ထဲမှာရှိသမျှအကုန်ကုန်ပြီးဖခင်နဲ့ဝေးတဲ့နေရာမှာရောက်နေတဲ့ခါမှာတော့ဗာဖြစ်လဲဆိုတော့ဝတ်စာဝတ်ကြောင်းတဲ့အလုပ်ကိုလုပ်ရတယ်နောက်ဆုံးမှသူဝတ်စာကိုတောင်းကင်စားချင်မတက်သူ့ဘဝမှာအဲ့လိုဖြစ်ရတယ်ဘိုက်စာလွတ်လို့ဝက်တွေတောင်မှဝဝလင်စားရတယ်သူမစားရဘူးဆိုတဲ့အသေးပဲအရင်ဒုက္ခရောက်နေဒါပေမဲ့သူဘလောက်ဒုက္ခရောက်ရောက်သူ့ရှိကိုအဖေမရောက်လာဘာဖြစ်လို့လဲထွက်သွားတဲ့သူကသူပဲဖြစ်တယ်ဘယ်သွားလို့သွားမှလည်းမသိနော်ဆိုတော့ထွက်သွားတဲ့သူကသူပဲအဲ့တော့သူကအဖရှိကိုပြန်လာရတယ်ဖခင်ရှိကိုပြန်လာတဲ့အခါမှာအရင်တုန်းကသူ့ကိုပေးတဲ့ตาอย่าเล็ดสุกโกเป้เดอวุอซาดิเปลี่ยนอกานนี่เปลี่ยนเป้เดเนาะตูก็รอพักคีชีเปลี่ยนละจนโอ้แหละจนโหเวตบอทาบากูเนาะอภิชิมาจนแม้หลบยะสิโลตูเปียวบิ่มแม้ละพักคีชีเปลี่ยนละได้อาคามารอตู้เยนโกยาทูโอเปลี่ยนยะดาผิดเดตาโซเรอะยะอยาโอเปลี่ยนยะเดไอ้นี่อขွင့်อีเยดิเปลี่ยนยะเดไอ้นี่เยอซองอยองนี่เปลี่ยนยะเดအဲ့လိုမျိုးပဲဖះရှိကိုလည်းကျမတို့ကနော်ဒီနေ့ပြဿနာအခက်ခဲနေတဲ့ဘလို့မှကျမတို့မယုံထွက်နိုင်တော့ဘူးဆိုတော့အခြေအနေဟာသေချာတဲ့ဖះနဲ့အဝေးမှကျမတို့ရှိနေပြီဖြစ်တယ်အဲ့တော့ဖះရှိကိုကျမတို့ပြန်လာဖို့လိုတယ်နော်ဒါကြောင့်ဖခင်ရှိမှနေတော့ကအဲ့ဒီပျောက်တော့တာကဘာပြဿနာမှမရှိဘူးဘာခက်ခဲမှမရှိဘူးအရာအားလုံးဖခင်ရှိနေတဲ့ခါမှသူ့မှာပြည့်စုံတယ်ဖခင်ရှိကထွက်သွားတဲ့ခါမှပြဿနာအခက်ခဲနေတဲ့သူ့ဘဝမှာငတ်ပြတ်မှုတွေနဲ့ကြုံရတယ်နော်ဒါကြောင့်အဲ့ဒီအရာကိုကျမတို့အဲ့ဒီဥပမာကိုကြည့်ခြင်းအားဖြင့်ကျမတို့ဖះရှိကိုပြန်လာဖို့လိုတယ်ဖះရှိပြန်လာရင်ဖះကတင့်အတွက်ပြင်ဆင်ထားတဲ့အရာမြောက်များစွာရှိတာဖြစ်တယ်တင့်ကိုအရာအလုံးပေးခြင်းနဲ့ဖះဖြစ်တယ်တားတော်ရင်းကိုတော့မှတင့်ကိုကယ်ဖို့ပေးခဲ့သေးတဲ့ဖះကဘယ်အရာကိုမှတင့်အတွက်မနှမျောဘူးပေးခြင်းနဲ့ဖះဖြစ်တယ်တင့်ရဲ့ပြဿနာတွေကိုဖြေရှင်းပေးခြင်းနဲ့ဖះဖြစ်တယ်တင့်ပြောပြတဲ့အရာတွေကိုနားထောင်ပေးခြင်းနဲ့ဖះဖြစ်တယ်ဖះကအဲ့လိုဖះဖြစ်တယ်။အမေကျမတို့ကဒါဖះနဲ့ဝေးနေတဲ့အတွက်ကြောင့်ကျမတို့ကကျမတို့အခက်ခဲတဲ့မှာပဲကျမတို့အမြဲတမ်းကြရှုံးနေရတယ်။ဖះကတင့်ကိုအရှုံးနေမပေးပါဘူး။နော်။ဒါကြောင့်ကျမတို့အဲ့ဒါကိုသိဖို့လိုတယ်။အဲကြောင့်ဖះရှိကိုကျမတို့ဘယ်လိုပြန်လာမလဲ။နော်။အဲ့တော့တရားဟောရာကျမ်းအခန်းကြီး4အငယ်30 31ကိုအရင်ဆုံးကျမဖတ်ချင်တယ်။တရားဟောရာကျမ်းအခန်းကြီး4အငယ်30 31သင်တို့ဒီနောင်ကာလနဲ့ဒုက္ခဆင်းရဲကိုခံရ၍ဤအမှုအလုံးစုံနဲ့တို့နဲ့ကြုံတွေ့တော်အခါသင်တို့ဤဘုရားခင်ထာဝရဘုရားတန်တို့ပြန်လာ၍စကားတော်ကိုနားထောင်လင်သင်တို့ဤဘုရားခင်ထာဝရဘုရားသည်တနာတတ်တော်ဘုရားဖြစ်တော်မူသောကြောင့်သင်တို့ကိုစွန့်ပစ်ဖြတ်စည်းတော်မမူသင်တို့ဘိုးဘေးတို့အကျဉ်းဆိုးတော်မူသောပရိညာတရားကိုမေ့လျော့တော်မမူ
ဆိုတော့အဲ့ဒီနှုတ်ကပတ်တော်အတိုင်းကြည့်မယ်ဆိုရင်ဒီနေ့ဖျားထံကိုတဲ့သင်တို့တော့နောင်ကာလမှာတဲ့ဆင်းရဲဒုက္ခတွေခံပြီးတော့တဲ့ဤအမှုအလုံးစုံနဲ့ကြုံတွေ့တဲ့အခါမှာတဲ့ဆင်းရဲဒုက္ခပြတနာတွေအကျိုးတွေတော့ယောဂါတွေနဲ့သင်ကြုံတွေ့တဲ့အခါမှာသင်တို့ရဲ့ဖျားခင်ထာဝရဖျားဆန်တို့ပြန်လာ၍တဲ့စကားတော်ကိုနားထောင်လေဒါဆိုဖျားထံကိုပြန်လာခြင်းဆိုတာဘာလဲဖျားစကားကိုနားထောင်ခြင်းဖြစ်တယ်ကိုယ့်ရဲ့အသွေးခေါ်ခုနပြောသလိုဆင်းရဲဒုက္ခပြဿနာတွေကိုယ့်ရဲ့အကြံစီကိုယ့်ရဲ့ idea ကိုယ့်ရဲ့အစွမ်းစနဲ့ပဲဖြည့်ရှင်းနေတာမဟုတ်ပဲနဲ့ဒီနေ့ဖျားထံပြန်လာခြင်းဆိုတာဘာလဲဆိုဖျားစကားကိုနားထောင်ခြင်းဖြစ်တယ်ဖျားစကားအတိုင်းသင်ရဲ့ပြဿနာတွေကိုကင်တွယ်ဖြည့်ရှင်းမယ်ဖျားစကားအတိုင်းသင်ဘဝတစ်ခုလုံးအသက်ရှင်မယ်ဖျားစကားအတိုင်းနေ့တိုင်းမှာသင်အသက်ရှင်မယ်ဆိုရင်ဖျားတခင်ကအဲ့ဒီသူပြောတဲ့ချမ်းသာချမ်းသာပေးမယ်ဆိုတဲ့အရာတင့်အသက်တာတွေရောက်လာမှာဖြစ်တယ်။တော့ဒါကြောင့်ဒီမှာပြောတယ်ဖယားကတဲ့အဲ့လိုစကားနားထောင်ရင်တဲ့တင့်ကိုစွန့်ပစ်ဖျက်ဆီးတော်မမူဖယားကသူ့ရှိလာတဲ့သူတွေဘယ်တော့မှမစွန့်ပစ်ဘူးမဘယ်တော့မှမဖျက်ဆီးဘူး။တော့တင့်ဘလောက်ပဲအမားလုတ်ခဲ့လုတ်ခဲ့ဖယားကသူ့ထံကိုပြန်လာရင်လက်ခံတဲ့ဖယားဖြစ်တယ်။တင်ဖျားစကားနားမထောင်ပဲတင်မိုင်ပေါင်းဘလောက်ပဲဝေးသွားပါစေတင်ဘလို့ပဲအသက်ရှင်ခဲ့ပါစေဖျားစကားနားထောင်ဖို့ရန်အတွက်တင်ပြန်ဆုံးဖြတ်တယ်ဆိုဖျားကတင်ကိုလက်ခံပြီးသားပဲလုံးဝဖျားကမငင်းပယ်ပါတော့ဆိုတော့ဒီမှာပြောထားတယ်တော့ဖျားကတင်ကိုဘယ်တော့မှစွန့်ပစ်ဖြတ်စည်းတော်မမူတဲ့တင်တို့ဘိုးဘေးတို့အကျဉ်းဆိုတော်မလို့ဗရင်ညင်တရားကိုမေ့လျော့တော်မမူဒါဆိုဘိုးဘေးတွေကိုကျိန်ဆိုတဲ့ဗရင်ညင်တရားကိုကျမတို့ကဂတိတော်တွေကောင်းစားခြင်းတွေကိုကျမတို့ဘာကြောင့်မရလဲဖျားစကားနားမထောင်ပဲနဲ့ကိုယ်စိတ်တဘောကိုယ်အလိုဆန္ဒကိုယ်ပြောခြင်းနဲ့အရာကိုယ်လုပ်ခြင်းနဲ့အရာကိုယ်အတွေးခေါ်နဲ့ပဲအသက်ရှင်ခြင်းကဖျားနဲ့ဝေးကွာခြင်းပဲဖျားနဲ့ဝေးကွာခြင်းပဲနော်အာဒီနေ့ဘာကြောင့်ဖျားနဲ့ဝေးကွာလဲဆိုတဲ့အရာကိုကျမတို့သဘောပေါက်ရင်ဖျားထံကိုပြန်လာတာဘာကိုပြောခြင်းတာလဲဆိုနံပါတ်1အနေနဲ့ဖျားစကားနားထောင်ခြင်းဟာဖျားထံကိုပြန်လာခြင်းဖြစ်တယ်နော်ဖျားထံကိုပြန်လာပါလို့ပြောတဲ့အခါဘလို့ပြန်လာရမှာလဲဘလို့လို့ရမှာလဲနော်ဘလို့ရှေ့ဆက်ပြီးတော့ကျမတို့လှုပ်ဆောင်ရမှာလဲဆိုတာမသိတဲ့သူတွေကျမပြောပြချင်တယ်ဖျားထံကိုပြန်လာခြင်းနံပါတ်1ဒီဖျားစကားကိုနားထောင်ခြင်းဖြစ်တယ်အရာရာမှာကိစ္စတိတိလေးပဲဖြစ်ဖြစ်အကြီးကြီးပဲဖြစ်ဖြစ်ဖျားပြောတဲ့အတိုင်းသင်လှုပ်ဆောင်ရင်အဲ့ဒါဖျားစကားနားထောင်ခြင်းဖြစ်တယ်နော်တိတိလေးပဲဖြစ်အကြီးကြီးပဲဖြစ်ဖျားပြောတဲ့အတိုင်းနားခံရင်အဲ့ဒါဖျားစကားနားထောင်ခြင်းပဲဖြစ်တယ်နော်ဆိုတော့ဒါကြောင့်အဲ့လိုနားထောင်နေဆိုတာကဖျားထံကိုပြန်လာခြင်းဖြစ်ပါတယ်။နော်ဒါကြောင့်ကျမပြပြချင်တယ်။တင့်အသက်တာမှာတကယ်ပဲနော်သုံးစုံတစ်ခုတင့်အသက်တာမှာအကူအညီလိုပြီးဒီနေ့နော်ကျန်းစာရမှာပါလို့ဆင်းရဲဒုက္ခတွေခံအမှုအလုံးစုံနဲ့ကြုံတွေ့ပြီးတော့ဘဝမှာခက်ခဲကြုံနေရတဲ့ခါမှာဖျားရှိကိုပြန်လာခြင်းဟာနော်ဖျားစကားနားထောင်ခြင်းပဲဖြစ်ပါတယ်။အဲ့ဒီအချိန်ဟာဖျားစကားနားထောင်ဖို့ရန်အတွက်အချိန်ကောင်းမယ်။ဟာငါပြစ်တယ်အများကြီးလုပ်ခဲ့တယ်ဖျားငါ့ကိုလက်ခံပါမလားမစင်းစားမှလည်းဖျားတခင်ကဖျားစကားတော့ဖျားထံကိုပြန်လာခြင်းဆိုတဲ့ဖျားစကားကိုနားထောင်တာနဲ့တင့်ကိုလက်ခံပြီးသားပဲ။လုံးဝလက်ခံပြီးသားပဲ။တရားရခိုင်နှုန်းတင့်ကိုချစ်ပြီးသားပဲ။တရားရခိုင်နှုန်းတင့်ကိုလက်ခံပြီးသားပဲ။နော်ဒါကြောင့်ကျမတို့အဲ့ဒီဟာအတွက်စိုးရိမ်စရာမလို့အဓိကတင်ဟာဖျားထံကိုပြန်လာဖို့ပဲလိုတယ်။ကြောင့်ဖျားထံကိုပြန်လာခြင်းနံပါတ်1ကတော့ဖျားစကားနားထောင်ခြင်းပဲဖြစ်ပါနော်နောက်တစ်ခုကျမတို့ဓမ္မရံဆိုရင်ဗတ္တမဆောင်ခန်းကြီးခုနှစ်အငယ်3မှာတဖန်ရှမွေလာကသင်တို့ဒီအခြားတပါတော်ဖျားသည်ဟူတော့ဘာလဖျားအာရှထရက်ဖျားတို့ကိုပယ်၍ထာဝရဖျားဖို့သင်တို့စိတ်နှလုံးကိုပြင်ဆင်လက်ထာဝရဖျားထံတော်တို့စိတ်နှလုံးအကျွမ်းမဲ့ပြန်လာသည်ဖြင့်ထိုဖျားကိုတာဝတ်ပြုကြလင်ဖိလိတိလူတို့လက်မှကယ်တင်တော်မူမီဟုဤတေလအမျိုးသားအပေါင်းတို့အားဆုံးမသည့်အတိုင်းရှမွေလာကတော့သူတို့ကိုပြောပြတယ်တင်းတို့ဟာအခြားတပါတော်ဖျားကိုတော့ပယ်ပြီးတော့ထာဝရဖျားဖို့တင်းတို့စိတ်လုံးကိုပြင်ဆင်လက်ထာဝရဖျားထံတော်တို့စိတ်နှလုံးအကျွမ်းမဲ့ပြန်လာတဖြစ်ဖျားထံကိုပြန်လာရမယ်တော့ဒီနေ့ရန်သူတွေရဲ့နောက်ဆက်ချင်းခံရတယ်ရန်သူတွေရဲ့အနိုင်ကျင့်ချင်းခံရတယ်ရန်သူတွေကကိုယ့်ကိုတိုက်ခိုက်ဖို့ဝန်းရံခံရတယ်ဆိုရင်ဖျားထံကိုပြန်လာပါဘုရားကပြောတယ်ဘလို့ပြန်လာရမလဲဒီမှာပြောထားတာတင့်စိတ်နှလုံးကိုပြင်ဆင်ပြီးတော့ကျမတို့စိတ်နှလုံးကိုပြင်ဆင်ရမယ်ကျမတို့စိတ်နှလုံးမှာလေကျမတို့ကခါတလေမှာနော်ဟာတခါတည်းမနာလိုမှုတွေနဲ့လူတွေကိုချီနှောင်မှုတွေနဲ့ခွင့်မလွတ်မှုတွေနဲ့နော်ဒီထက်မှမချေနှက်မှုတွေနဲ့အသွင်းထဲမှာအပြည့်ဖြည့်ထားတယ်ကျမတို့ကအဲ့ဒီစိတ်နှလုံးကိုပြင်ဆင်ရမယ်နော်အဲ့ဒီစိတ်နှလုံးကိုပြင်ဆင်ပြီးတော့စိတ်နှလုံးအကျွမ်းမဲ့နဲ့ဖျားကိုယ်သာဝတ်ပြုလေ
ဒီနေ့ဖယားကိုဝစ်ပြုတဲ့အခါမှာစိတ်နှလုံးအကျွမ်းမဲ့ဆိုတာလေကိုအထဲထဲမှာခံစားချက်ရှိသမျှနဲ့ဖယားကိုပဲခံစားပြီးဖယားကိုပဲချစ်ပြီးတော့ကိုးကွယ်ခြင်းကိုပြောတာဖြစ်တယ်။ဖယားထံပြန်လာတဲ့အခါမှာဖယားထံပြန်လာခြင်းဆိုတာစိတ်နှလုံးကိုပြင်ဆင်ပြီးတော့ဒီနေ့တော့စိတ်နှလုံးအကျွမ်းမဲ့နဲ့ဖယားကိုကိုးကွယ်ရင်တဲ့ဖိလိတိလူတို့လက်မှာကဲတင်တော်မူမီတင့်ပတ်လည်မှာရန်သူတွေဝိုင်းရံနေတယ်။တင့်ကိုဖျက်ဆီးမဲ့အရာတွေကတင့်ဘေးပတ်လည်မှာဝင်းရံနေတယ်နော်တင့်ကိုနေလာညလာဖြက်စီးဖို့ချောင်းမြောင်းနေတယ်တင့်အဲ့လိုအရာတွေနဲ့တင့်ကြုံတွေ့နေတယ်ဆိုရင်ဖယားရှီကိုပြန်လာပါဖယားရှီကိုပြန်လာခြင်းနံပါတ်1ကပါလေကျမတို့စိတ်နှလုံးကိုပြင်ဆင်ပြီးတော့နော်ကျမတို့စိတ်နှလုံးအကျွေးမဲ့နဲ့ဖယားကိုကိုးကွယ်ခြင်းဖြစ်နေဖယားကိုကိုးကွယ်ခြင်းမှာကျမတို့နော်ဟာအိမ်လိုခြင်းလို့ကားလိုခြင်းလို့သံစုံတစ်ခုအစဉ်ပြေခြင်းလို့မဟုတ်ပဲနဲ့စိတ်နှလုံးအကျွေးမဲ့နဲ့ဖယားကိုချစ်တဲ့မေတ္တာနဲ့ဖယားကိုကိုးကွယ်ခြင်းကိုဆိုလိုတာဖြစ်နော်အဲ့ဒီဖျားကိုချစ်လက်ဖျားကိုကိုးကွယ်ခြင်းနော်ဒီနေ့ကိုးကွယ်တဲ့အခါမှာဖျားကိုကျမတို့ကိုးကွယ်တဲ့အခါမှာတစုံတစ်ခုလိုခြင်းလို့မဟုတ်ပဲဖျားကိုပဲချစ်တဲ့စိတ်စိတ်နှလုံးအကျွေးမဲ့နဲ့ချစ်တဲ့စိတ်နဲ့ဖျားကိုကိုးကွယ်မယ်ဆိုရင်ဒီနေ့ဖျားတခင်ကသူ့ထံပြန်လာတယ်လို့နော်လက်ခံယူတာဖြစ်တယ်တင့်ရဲ့ရန်သူတွေကိုဖျားကဖယ်ရှားပေးမယ်တင့်ကိုအဲ့ဒီရန်သူတွေလက်ထဲကနေပြီးတော့ကဲတင်ပေးမယ်ဆိုတဲ့အရာကိုเนาะဒီမှာကျမတို့မြင်တွေ့ရတယ်အဲကြောင့်နံပါတ်1ဖျားထံပြန်လာခြင်းဆိုတာစိတ်နှလုံးအကျွေးမဲ့ဖျားကိုချစ်ပြီးတော့ကိုးကွယ်ခြင်းကိုပြောတာဖြစ်တယ်เนาะကိုးကွယ်ခြင်းเนาะဒီနေ့ဖျားကိုကျမတို့ကိုးကွယ်ခြင်းဆိုတော့စိတ်နှလုံးအကျွေးမဲ့နဲ့ချစ်တဲ့လူကိုကျမတို့ကအချိန်ပေးတယ်စိတ်နှလုံးအကျွေးမဲ့နဲ့ဖျားကိုကိုးကွယ်ခြင်းလို့ပြောရရင်ဒီအရာကိုကျမပြန်ရှင်းပြခြင်းတယ်စိတ်နှလုံးအကျွေးမဲ့နဲ့ကျမတို့တစုံတစ်ယောက်ကိုချစ်နေပြီဆိုရင်အဲ့ဒီလူအတွက်အချိန်ပေးတယ်အဲ့ဒီလူအတွက်ကျမတို့ငွေကြေးတွေသုံးတယ်အဲ့ဒီလူအတွက်ကျမတို့ဟာနော်အာအာမအာအာအဲ့ဒီလူရဲ့ပြဿနာတွေကိုကျမတို့ကနော်တခါတည်းဟိုသူခံစားတယ်လို့ကိုလည်းခံစားရတယ်သူပျော်မှကိုပျော်တယ်ဒါမျိုးပေါ့နော်ကိုချစ်တဲ့သူကဝမ်းနည်းနေကိုလည်းမပျော်နိုင်ဘူးဆိုတော့အဲ့လိုချစ်ပြီးတော့ဖယားကိုကိုးကွယ်စီခြင်းတာဖယားကိုအချိန်ပေးစီခြင်းတာဖယားကိုချစ်ပြီးတော့အချိန်ပေးစီခြင်းနဲ့ဖယားကိုချစ်ပြီးတော့နော်တကယ်ဖယားတခင်မကြိုက်တဲ့အရာတွေကိုကိုလည်းမကြိုက်ဘူးဖယားတခင်မုန်းတဲ့အရာတွေကိုကိုလည်းမုန်းမယ်ကိုချစ်တဲ့သူကလေကိုချစ်တဲ့သူကတစုံတယောက်ကိုဟိုကိုချစ်တဲ့သူကသူမကြိုက်ဘူးဆိုတဲ့အရာကိုလေကျမတို့လည်းမကြိုက်ဘူးเนาะသူမစားဘူးမကြိုက်ဘူးဆိုတဲ့အရာကိုကျမတို့လည်းမကြိုက်ဘူးဘာဖြစ်လို့လဲသူ့ကိုချစ်လို့เนาะအဲ့တော့ဒီအစားအစာကိုတော့မကြိုက်လို့တော့မဟုတ်ဒါပေမဲ့သူ့ကိုချစ်လို့ကိုလည်းမကြိုက်သွားတာဘောเนาะအဲ့လိုမျိုးဆိုတော့ကျမအမျိုးသားဆိုရင်အဲဆယ်စော်လေးအောင်ဆိုရင်เนาะဆိုတော့ဝက်သားကိုသူမစားဘူးဆိုတော့ဟာ तू မစားတဲ့အခါမှာနော်ကိုလည်းဟာမရအောင်ငါချက်စားမယ်ကွာဆိုတာမျိုးမရှိတော့ဘူးအိမ်မှာကျမအနေနဲ့ဝက်သားကိုဟာမကြိုက်ဘူးလို့မပြောဘူးကျမအနေနဲ့ဟိုမစားဘူးလို့မပြောဒါမဲ့လေချက်ကိုမချက်ဖြစ်တော့ဘာဖြစ်လို့လဲကိုချစ်တဲ့သူကမစားဘူးဆိုတော့ကိုလည်းစားမယ်ဆိုပြီးအတင်းအဓမ္မမလုပ်တော့ဘာဖြစ်လို့လဲချစ်တဲ့နှလုံးသားရှိလို့အဲ့လိုပဲဖယားကိုချစ်ရင်ဖယားမကြိုက်တဲ့အရာတွေကိုကိုလည်းကြိုက်တော့မှာမဟုတ်အဲ့ဒါကိုကိုကိုွယ်ချင်းလို့ခေါ်တယ်ဖះကိုအချိန်ပေးလာမယ်ဖះမကြိုက်တာကိုကိုကြိုက်တော့မှာမဟုတ်เนาะဖះကိုပဲအများအားအရာရာတွက်တွက်တို့ကျမတို့ချစ်တဲ့လူကိုကျမတို့အများအားစဉ်းစားပေးတယ်လို့ပဲအရာရာမှာငါဒီလိုလုံးဖះကြိုက်ပါမလားငါဒီဟာစားရင်ဖះကြိုက်ပါမလားဆိုတဲ့အရာတွေနဲ့ကျမတို့ကအများအားစဉ်းစားပြီးတော့เนาะအသက်ရှင်တာအဲ့ဒါကိုစိတ်နှလုံးအကျွမ်းမဲ့နဲ့ဖះကိုကိုးကွယ်ခြင်းလို့ခေါ်တယ်အဲ့ဒါကိုထပ်ပြီးကျမရှင်းပြတာဖြစ်နော်ဒါကြောင့်စိတ်နှလုံးအကျွမ်းမဲ့တဲ့ဖះကိုကိုးကွယ်ခြင်းဆိုတာကဟာဖះကိုတကယ်ပဲနော်အရာရာငါဒါလုံးဖះမကြိုက်ဘူးဒါကြောင့်ငါမလုပ်တော့ဘူးမလုပ်တတ်လို့တော့မဟုတ်ဘူးမလုပ်ချင်လို့တော့မဟုတ်ဘူးဒါမဲ့ဖះမကြိုက်လို့ဘာဖြစ်လို့အဲ့လိုမျိုးတွေးလဲဖះကိုချစ်လို့ဖြစ်တယ်ဖះကိုချစ်လို့ဟာငါဒီလိုလုံးတော့ဖះမကြိုက်လို့ငါမလုပ်တာနော်မလုပ်တတ်လို့မဟုတ်ဘူးမကြိုက်လို့တော့မဟုတ်ဘူးနော်အဲ့ဒါဖះကိုကိုးကွယ်ခြင်းဖြစ်တယ်ငါချစ်တဲ့သူငါအချိန်ပေးမယ်ဖះကိုအချိန်ပေးမယ်အဲ့ဒါဟာစိတ်နှလုံးအကျွမ်းမဲ့တဲ့ဖះကိုကိုးကွယ်ခြင်းဖြစ်တယ်Hallelujah အဲ့လိုအသက်ရှင်မယ်ဆိုရင်အဲ့ဒါကိုဘုရားကသူ့ထံကိုပြန်လာတယ်လို့ခံယူတယ်ဒါကြောင့်တင့်ရဲ့ရန်သူတွေကိုဘုရားဖယ်ရှားပေးမယ်အဲ့ဒီရန်သူတွေလက်ထဲကနေတင့်ကိုဘုရားကကယ်တင်ပေးမှာဖြစ်တယ်နံပါတ်1အချက်ဖြစ်တယ်အဲ့ဒါတော့နောက်တစ်ခုကိုကျွန်တော်တို့တွားရအောင်ယာဇဝင်ကျုပ်ဒုတိယဆောင်ယာဇဝင်ကျုပ်ဒုတိယဆောင်ခန်းကြီး6ငယ်38 39မှာဘာပြောထားလဲဆိုရင်တင်းသွားတော့ရန်သူတို့ဤပြည်၌နေစဉ်စိတ်နှလုံးအကျွမ်းမဲ့အထံတော်တို့ပြန်လာ၍ဘိုးဘေးတို့အားပေးတော်မူတော့ပြီရွေးတော်မူတော်မြို့နာမတော်အဖို့ကျွန်ုပ်တီဆောက်တော်အိမ်တော်ကိုမိခိုလျက်ဆုတောင်းလင်၎င်းသူတို့ဆုတောင်းပတနာပြုတော်စကားကိုကျင်းဝတ်တော်မူရာကောင်းကင်ဘုံ၌နားထောင်၍သူတို့အမှုကိုစောင့်တော်မူပါကိုတော်ကိုပြစ်မာတော်ကိုတော်လူတို့၏အပြစ်ကိုဖြေရှင်းတော်မူပါအဲ့တော့ဒီမှာရှောလမုန်က
तू सौदे बे मानो तो फया गो तु सूता ने या फया का ले एरी या तबो तु बे रे नो तबो तु बे रे सुरो तें तुआ रो यू रो ये पी मा इत इला लुम्यो रे याओ नया खा सै नो अचुए मैं फया गो ठागो प्यान ला ये ने तें तुआ रे यू रो ये पी मा दुखा रे या खे खे रे प्यतना रे तरो बो मा यन सा या पी रो छेमा तुरो हा एरी खे खे प्यतना दुखा रे जा रे गा फया शी गो सै नो अचुए मैने प्यान ला पी रो रे बोबे रो आप रो मुरो भी युए रो मुरो म्यो ना मारो अफो चुनो ती सौ रो इनो मी को ले सूताओं ने लगा सोलो मो ती सौ खे दे फया ये बेमान रो गो तुरो रेगा एरी यू रे फान द्वारे पिया ने सिन लो चुम ने फया था प्यान ला भी रो एरी इंगो मी खो भी रो हला हा सोलो मो ये बेमान रो मांगा सूताओं ये नो हला ngà phía cái nà nhau mà bé số bì rồi nó ấy lo mì khô bì rồi sút tao này tuệ sút tao cái thằng nào sáu cái chính vô đồ mua cái cái bộ này nà thảo vậy nó tu lo mua cái sau nó mua ba lo cho lo mua phía cái ấy lo béo ra phía đấy nó số lo ấy là bao béo trên lề số yên đi này chỉ mà lo à tao đã thấy mà nó phía thằng cái bán là trên số là ba lề sút tao trên phía đấy phía cái hàng cái chỉ mà lo thì cái sút tao trên phía đấy phía cái đi này सूताओं जिन चुमा रो अत्ता तारे मा ती या तो यो यो सूताओं नाम हो चुमा रो नो यो यो सूताओं नाम हो बु अच्छे इंपे भी रो चुमा रो अत्ता मा नो अच्छे इने सूता गामने सेमने को प्योर आम हो नो सासारे खा सूताओं जिन को प्योर आम हो दिनी चुमा रो अखे खे प्यतना तो प्यान था गो टिके बे सूताओं भी अच्छे य चुमारो वाले को कई सा को ब्लू फिशिया मले सिंसा तो ये खोनी रो सूताओं आ रही नए ला रे हाँ ऐ रिप्यत ना होगा तनी तनी आप ब्लू लो आमले आप ब्लू फिशिया मले ब्लू शुईला या मले चुमारो वाले सिंसा भी रो तनी तनी चुमारो ये सूताओं चेंगे मिशी रो ऐलो महोबे प्यान ठंगो प्यान लाजें सुरा स सूताओं से ने छेन युरा, ने तो वे तने को नसल लेना ही पिकाऊं पिए में, तो ये साशां सूताओं जिन पिए पिए में, नो तबे साशां सूताओं जिन पिए, बामा मल्लों बे यथा जिन हा, दिने प्यार के लोग बे बालो सोलो जिन पिए, बामा मल्लों बे यथा बीरो सूताओं ना, सेनलों ज्वेमें ने प्यार को सूताओं, लोकता लौसी खना ये एरी इतो सूताओं में फया से उछें यू में सूताओं में ओ रा का पा रा से खे रे सीरी या रा रा फया से गो नो लो नाइने लो लो या रे छे आलों खना था भी फया गो सूताओं में एरी सूताओं से फया था प्यान ला जिन फिर नो लौता दे दमे में लौ फया ठागो तो आमे नो ना दी कई साओ फेसम बो तो हो लु जी सी दी लु सी हो त्या सी तो आमे हो तथे सी तो आम एरा खना था भी सूताओं छे सूताओं छे एरा घा फया था प्यान ला छे फिर लौ से सिर या रे लो नाइने या रे खना या मे सूताओं में एरा फया था प्यान ला छे फिर हाले लु या चुमारू दिने नो फया था प्यान ला छे खुना वहाँ चुमारू नंबर ने नो ने ने चुमारो भी नंबर तो गा भले सो ये चुमारो सूताओं जिम फिर दे लो सिया शीरे यारे हो खना ये में सूताओं में है ना सूताओं भी सूताओं बो चेंजू में नो सूताओं बो चेंजू में दी लोग ते लोग कह रहे हो तो चारे तनाई रे सूताओं में सिम पीरा लाऊं ने सिक्दा मिचा बाने नो तनाई ननाई लाऊं सूताओं ना ने सिक्दा मिचा बाने नो दिने म्या म्या सूताओं आ मा फिर म्या म्या सूताओं आ में ये ने चुमारो सूताओं में असाशा सूताओं आ में नो एरी या तो एरी सूताओं जी आ फया था हूँ प्यान लाजिम पे दे एलो तें सूताओं ने सो प्यार के लोंगा तावन जुरे नो तावन जुरा पे दे नाउ तो कुछ चुमार पच पचने योबा वो तो कहनी नसने अंगे नसत तोंगा ने नसंगा योबा वो तो कहनी नसने अंगे नसत तोंगा ने नसंगा मा अन्ना तो गोशन ठंडो रो प्यान लाले ने ती सौ चें शिले ने फया था हूँ प्यान लाए ती सौ चें शिम फया था हूँ म प्यान लाए नो प्यासी तो आले में अच्छा नमते प्यास चांगो प्यान लाजिंगा भाले प्यास घा ना थाऊं चें चुमारो खना रोंगा नो चुमारो खना रोंगा ना थाऊं क्या यारे प्यास घा ना थाऊं चें प्यास प्योरे ताइंता शिंचें नमन निका जिने प्यागो
ချစ်လျက်ကိုးကွယ်ခြင်းအချိန်ပေးခြင်းဘုရားကိုเนาะအချိန်ပေးမယ်ဘုရားမကြိုက်တာမလုပ်ဘူးဘုရားကိုချစ်ပြီးတော့အသက်ရှင်ခြင်းเนาะနံပါတ်3ကျမတို့ခုနပြောတဲ့ဆုတောင်းမယ်လှုပ်ရှားရှိတဲ့အရာတွေအားလုံးကိုလှုပ်တတ်ပေမဲ့မလုပ်ဘူးဆုတောင်းဖို့အချိန်ယူမယ်เนาะတနိုင်နဲ့မရရင်နှစ်နိုင်မရရင်9နိုင်မရရင်เนาะ12နိုင်မရရင်3ရက်မရရင်တပတ်ရှောင်မယ်အစားရှောင်ဆုတောင်းမယ်ဟာလေလုယာဆုတောင်းခြင်းကဘုရားထံပြန်လာခြင်းဖြစ်တယ်ဒီမှာပြောတယ်เนาะကျမတို့ပြန်ဖတ်တဲ့အခါမှာဖျားထံကိုပြန်လာရင်တဲ့တီဆောက်ချင်းရှိလိမ့်မယ်တဲ့သင့်အိမ်မဒူးစရိုက်ကိုပယ်ရှားလင်ရွှေကိုမြေမုန်းကဲတော့၎င်းအော်ဖီရာရွှေကိုမျက်နှာရှိတော့ကြောက်စရိုက်ကဲတော့၎င်းတို့ထားရလိမ့်ထိုခါအနန္တတကုရှင်ဒီတင်လိုက်ရွှေရတနာတင်သုံးရတော့ငွေဘန္နာဖြစ်တော်မူလိမ့်ဆိုတော့ဖျားထံကိုပြန်လာခြင်းနောက်တစ်ခုနံပါတ်4ရပါလဲဆိုရင်တင့်ရဲ့အိမ်မဒူးစရိုက်ကိုပယ်ရှားခြင်းတင့်ရဲ့အသက်တာထဲကဒူးစရိုက်နဲ့ပတ်သက်တဲ့အရာတင့်စီးပွားရေးထဲမှာဒူးစရိုက်နဲ့ပတ်သက်တဲ့အရာတင့်ရဲ့မိသားစုထဲမှာဒူးစရိုက်နဲ့ပတ်သက်တဲ့အရာကိုဖယ်ရှားပါအဲ့ဒီအရာတွေကိုကျမတို့ဖယ်ရှားရင်ဖယားကသူ့ထံကိုပြန်လာတယ်လို့သူခံယူတယ်သူလက်ခံတယ်တင့်ကိုတီဆောက်ပေးမယ်ပြန်လဲ၍တင့်ကိုတီဆောက်ပေးမယ်တင့်ရဲ့ပျက်စီးသွားတဲ့အရာတွေဒုက္ခရောက်နေတဲ့အရာတွေတဝက်တစ်ပြက်တည်းအရာအလုံးဘုရားသခင်ပြန်တီဆောက်ပေးမယ်เนาะဆိုတော့ဘုရားထံကိုပြန်လာခြင်းနံပါတ်4ပါလဲဆိုကိုယ့်ရဲ့အသက်တာထဲမှာဒူးစရိုက်နဲ့ပတ်သက်တဲ့အရာအလုံးဖယ်ရှားရအောင်အသက်တာထဲမှာမိသားစုထဲမှာလုပ်ငန်းထဲမှာဖယ်ရှားရအောင်ဘုရားသခင်အလုံးလုံးလာမှာဖြစ်တယ်အဲ့လိုဖယ်ရှားရဆိုရင်တဲ့ရွှေကိုမြေမုန့်ကဲတော့တင်ဟာတဲ့အော်ဖီရာရွှေကိုမျက်နှာရှိတော့ကြောက်စစ်ကဲတော့လကတူထားရလိမ့်မယ်တိမ်းထားရလိမ့်မယ်ရွှေတွေကိုเนาะဟာတခါတဲ့မြေမုံကဲ့သို့မြေမုံကိုဘယ်သူကများတိမ်းထားတာရှိလဲเนาะမြေမုံဆိုတာမြေမုံကဲ့သို့တိမ်းထားရမယ်လို့ပြောခြင်းတဲ့အရာဘာလဲဆိုများလွန်းလို့မြေမုံလို့ပဲရွှေဟာကိုယ့်အတွက်ဟာတမိုးရှိတဲ့အရာတခုလို့တော့မမြင်ဘူးမြေမုံလို့ဖြစ်သွားရဲ့ကိုယ့်အတွက်ဘာဖြစ်လို့လဲများလွန်းလို့အော်ဖီရာရွှေကိုမျက်နှာရှိတော့ကြောက်စီကဲအော်ဖီရာရွှေဆိုတာတကယ့်ရွှေစင်အရန်ဟိုဘယ်လိုပြောမလဲရွှေအရန်ဟိုဘယ်လိုပြောအရေးသွေးကောင်းတဲ့ဟာနော်ကြောက်စီခဲခဲတို့တို့ထားလိုက်မယ်မြစ်ထဲမှာရှိတဲ့ကြောက်စီရဲ့လေတို့ပဲနော်ကျမတို့ကမြစ်ထဲရရှိတဲ့ကြောက်စီရဲ့ဘသူမှတမိုးမထားအဲ့လိုပဲအိမ်မှာရွှေတွေကိုတင်းထားတဲ့အခါမှာဟိုးတမျက်တနိုးနဲ့မဟုတ်ဘူးဒီတိုင်းကိုဟိုနာတင်းဒီနာတင်းဟလားအကုန်တင်းထားမှာဘာဖြစ်လို့များလွန်းလို့ဆိုတော့အဲ့ဒီကောင်းကြီးတွေကိုတင်းရဲ့တက်တာထဲမှာနော်ရခြင်းနဲ့ဆိုရင်ဖျားထံကိုပြန်လာပါအဲ့ဒီဖျားထောင်ပြန်လာကြတင်းရဲ့စီးပွားရေးတင်းရဲ့မိသားစုတင်းအသက်တာထဲမှာဒူးစရိုက်နဲ့ပတ်သက်တဲ့အရာအားလုံးဖယ်ရှားပါဒါဆိုရင်ဖျားခင်တင်းရဲ့သက်တာထဲမှာအထူးကောင်းချီးပေးမှာဖြစ်တယ်နံပါတ်4အချက်ကဒူးစရိုက်ကိုဖယ်ရှားပါဖျားထောင်ကိုပြန်လာခြင်းဆိုတာဒူးစရိုက်ကိုဖယ်ရှားပါเนาะဆိုတော့အဲ့ဒါဖြစ်တယ်ဖျားကဟက်ခဲ့အနာဂတ်ဒီချန်ခန်းကြီးနဲ့ငယ်ရှစ်မှာဘာပြောလဲရွှေနဲ့ငွေကိုငါပိုင်သည်ဟုကောင်းကင်ဘိုးချေအရှင်ထာဝရဖျားမိန်တော်မူ၏ရွှေနဲ့ငွေကိုပိုင်တဲ့ဖျားရှိကိုမလာရင်တင်အဲ့ဒီအရာကိုလောကမှာပဲလိုက်ရှာနေရင်ခက်ခဲနေဦးမှာเนาะအများကြီးတွေ့မှာမဟုတ်ရွှေနဲ့ငွေကိုပိုင်တာဖျားဖြစ်တယ်ဖျားရှိကိုပြန်လာခဲ့ပါเนาะဒီနေ့ပိုင်ရှင်ရှိကိုမပြန်မနဲ့ကျမတို့တွားချင်ရလျှောက်သွားပြီးရှာနေတယ်ဆိုရင်တော့ဘယ်လိုလုပ်တွေ့မှာလဲကျမတို့အသက်တာထဲမှာရွှေနဲ့ငွေကိုပိုင်တဲ့ဖျားကเนาะဒီနေ့ပြန်လာပါလို့ခေါ်နေတယ်အဲ့ဒီအရာကိုတင့်ကိုပေးခြင်းတယ်သူကเนาะဒါကြောင့်ကျမတို့အဲ့ဒီအရာကိုအဲတီးဖို့ကျမတို့လိုအပ်တယ်เนาะကျမတို့အရောက်စီတိုင်းနားလည်မယ်လို့အထူးပဲယုံကြည်တယ်တုတ်တန်ချမ်းခန်းကြီး28အငယ်73 74မှာတုတ်တန်ချမ်းခန်းကြီး28အငယ်73 74မှာမိမိအပြစ်ကိုဝတ်ထားတော်သူသည်ချမ်းသာမရမိမိအပြစ်ကိုပေါ်ပြဝန်ချ၍စွန့်ပစ်တော်သူမူကားဂယုဏတော်ကိုခံရလိမ့်မည်အစမပြတ်ကြောက်ရွံ့တော်သူသည်မင်္ဂလာရှိ၏မိမိစိတ်နှလုံးခိုင်မာစေတော်သူမူကားဘေးဥပါဒ်နှင့်တွေ့လိမ့်ခုနပြောတဲ့ကျမတို့ကိုယ့်ရဲ့အတ္တကနေဒူးစရိုက်ကိုဖယ်ရှားခြင်းเนาะဆိုတော့ဒီမှာလဲကျမတို့အတ္တမှာအပြစ်တွေကျမတို့လှုပ်ဆောင်တယ်အပြစ်ဆိုတာဒူးစရိုက်အပြစ်လေเนาะဆိုတော့အပြစ်တွေကိုကျမတို့ဝတ်ထားလို့မရကိုယ်လှုပ်တဲ့အပြစ်တွေကိုဘာလုပ်ရမလဲဆိုပေါ်ပြတောင်းပန်ရမယ်နံပါတ်1เนาะဒူးစရိုက်ကိုဖယ်ရှားတယ်ဆိုတော့ကိုလုတ်ခဲ့တဲ့အပြစ်တွေကိုပေါ်ပြတောင်းပန်မယ်နံပါတ်1နောက်တစ်ခုကဘာလဲစွန့်ပစ်တော်သူမူကအဲ့တော့ပေါ်ပြတောင်းပန်ပြီးရင်စွန့်ပစ်နောက်ဘယ်တော့မှเนาะပြန်မလုတ်တော့ဘူးအဲ့လိုမျိုးဆုံးဖြတ်ရမှာဖြစ်တယ်အဲ့ဒါကဘုရားထံကိုပြန်လာခြင်းပဲကိုရဲ့အပြစ်တွေကိုကိုကဖုံးထားပြီးတော့ဟာလာအရန်လုံခြုံတယ်လို့နေနေမယ်ဆိုရင်တော့အဲ့ဒါဘုရားထံပြန်လာခြင်းမဟုတ်အပြစ်ကဘုရားနဲ့လူနဲ့ကိုဝေးစေတယ်ဒူးစရိုက်အပြစ်ကဘုရားနဲ့လူနဲ့ကိုဝေးကွာစေတယ်
ဒါကြောင့်ဒီနေ့ကျမတို့အပြစ်တွေကိုဖျားထားမှာဝင်းချတောင်းပါမယ်စွန့်ပြစ်မယ်နောက်ဘယ်တော့မှမလုပ်အဲ့ဒါကဖျားထံကိုပြန်လာခြင်းပဲဖြစ်ခုနတော့ကပြောတဲ့အရာကိုပြန်လဲပြီးတော့ကျမရှင်းပြခြင်းဖြစ်တယ်နော်ဆိုတော့ဒူးစရိုက်ကိုဘယ်လိုဖယ်ရှားမလဲကျမတို့အတ္တထဲမှာနော်ဒူးစရိုက်ကိုဘယ်လိုဖယ်ရှားမလဲနံပါတ်၄ကကိုယ့်အတ္တထဲမှာဒူးစရိုက်ကိုဖယ်ရှားရင်ဖျားကပြန်တိဆောက်ပေးမယ်ရွှေနဲ့ငွေကိုဖျားကပေးမယ်နော်ဆိုတော့ဒါဆိုရင်ကိုယ့်ရဲ့ဒူးစရိုက်အပြစ်တွေကိုဘာလို့ရမလဲမဝက်ထားရဝင်ချတောင်းပန်ရမယ်စွန့်ပြစ်ရမယ်အဲ့လိုဆိုရင်ကျမတို့ကဖျားထံကိုပြန်လာတာပဲဖြစ်အဲ့ဒီအပြစ်တွေကိုဝက်ထားသူတင်တဲ့ဖျားနဲ့ဝေးနေအောင်မှာပဲဖြစ်တယ်เนาะအဲ့ဒီအပြစ်တွေကိုဝင်ချတောင်းပန်မယ်ဆိုရင်စွန့်ပြစ်မယ်ဆိုရင်ဒီနေ့ဖျားကတင့်ရဲ့အတ္တတဲကိုရောက်လာမယ်ရွှေနဲ့ငွေဟာတင့်အတွက်ဘာမှမခက်တဲ့အရာတစ်ခုဖြစ်လာမယ်ကြောက်စီခဲလို့မြေမုံလို့မျိုးဘာမှတန်ဖိုးတောင်ကိုဘွားမှာရွှေဆိုတာတန်ဖိုးမရှိတော့တဲ့အခြေအနေမျိုးအထိဘုရားသခင်တင့်ကိုကောင်းချီးပေးမှာဖြစ်တယ်เนาะဆိုတော့အဲ့ဒီအရာကိုစံစာအပြည့်ပြန်လဲပြီးတော့เนาะဖော်ပြခြင်းဖြစ်တယ်ဆိုတော့နောက်တစ်ခုကျမเนาะဖတ်ချင်တယ်မာလခိအနာဂတိကျမ်းမှာเนาะဘုရားထံကိုပြန်လာခြင်းနောက်တစ်ခုနံပါတ်5ကမာလခိအနာဂတိကျမ်းခန်းကြီး3အငယ်9ကနေ7နှစ်အထိမှာဘိုးဘီတို့လက်ထက်မှစာရွေးတင်တို့ဒီငါစီရင်ထုံးဘွက်ချက်တို့မဆောင်တိရှောင်ကြပြီငါထံတို့ပြန်လာကြလောငါဒီတင်တို့စီတို့ပြန်လာပြီဟိုကောင်းကင်ဘုရားရှင်ထာဝရဘုရားမိန်တော်မူ၏ဆိုတော့ဘုရားထံကိုကျမတို့ကပြန်လာမှဘုရားကလည်းကျမတို့ရှိကိုလာမှာအဲ့ဒီရွှေနဲ့ငွေကိုပိုင်တဲ့ဘုရားဟာတင်ကဘုရားထံကိုပြန်လာမှဘုရားကလည်းကျမတို့အသက်တာထဲကိုလာမှာမဟုတ်ရင်တော့ဘုရားနဲ့တင်တဲ့ဘာမဆိုင်တယ်လို့ပဲဘုရားသားသမီးတော့မှန်ပေမဲ့ဘာမဆိုင်တယ်လို့ပဲတချို့ကလေမိဘရဲ့ချမ်းသာမှုကကိုနဲ့ဟိုမဆိုင်တယ်လို့မျိုးပေါ့နော်ဆိုတော့ဟိုမဆိုင်တယ်လို့အသက်ရှင်ရတဲ့အရာမျိုးတွေရှိတယ်ဘာဖြစ်လို့ဆိုမိဘစကားနားမထောင်ကိုလှုပ်ချင်တာပဲလှုပ်တော့မိဘရဲ့ကြွယ်ဝမှုကကိုနဲ့မဆိုင်တယ်လို့ဖြစ်နေတယ်ကိုအသက်တာထဲမှာမခံစားရအဲ့လိုပဲကျမတို့လည်းနော်ရွှေနဲ့ငွေကိုပိုင်တဲ့ဖျားရှိကိုကျမတို့ကမပြန်လာရင်အဲ့ဒီဖျားကလည်းကျမတို့ရှိမလာဘူးတဲ့ဒါနောက်ကပတ်တော်ကပြောထားတာကျွန်တို့တို့ဒီတဲ့အဘယ်တို့ပြန်လာရပါမင်းနီးဟုတင်တို့ဒီမေးကြဒီတကားဒီမှာမေးပြီကျွန်တော်တို့ကဘယ်လိုပြန်လာရမလဲပြန်လာတယ်ဆိုတော့ဘာကိုပြောတာလဲတဲ့အဲ့ဒီခါမှာဖျားကပြောတယ်လူဒီဖျားတကယ်ဥစ္စာတော်ကိုလူယူရမည်လို့တို့တော်လည်းတင်တို့ဒီငှောက်စာကိုလူယူကြပြီကျွန်တို့တို့ဒီအဘယ်တို့လူယူပါသနည်းဟုတင်တို့မေးလင်ဆေဖို့တဖို့ကို၎င်းပူဇော်တကားတို့ကို၎င်းလူယူကြပြီဒီနေ့ဆေဖို့တဖို့ပေးခြင်းပူဇော်တကားကိုလူယူပြီတဲ့အဲ့မှာအောက်မှာဆက်ပြီးတော့ကျမတို့ဖတ်သွားမယ်ဆိုရင်တော့အများကြီးတွေးရမယ်เนาะဆိုတော့ကောင်းချင်းမင်္ဂလာအကုန်စင်တွန်းလောင်းဖို့အတွက်ဆေဖို့တဖို့ငါ့ရဲ့အိမ်တော်ဘန္နာတိုက်ထဲကိုတွင်းပါဖျားကိုစုံစမ်းပါအဲ့လိုဆိုရင်ကြိုက်စားတတ်တဲ့အကောင်တွေငါဆုံးမပေးမယ်တင်တို့မြေအသီးနှံကိုမဖြတ်စည်းရဘူးတင်တို့ရဲ့စပိဥယျာအသီးမသီးပဲမနေရဘူးအဲ့လိုမျိုးတွေကောင်းချင်းမင်္ဂလာတွေဖျားတခင်ကပေးမှာဆိုတဲ့လုံတဲ့အလုတ်ဟာစူးစားတဲ့လောက်မအောင်မြင်ဘာဖြစ်လဲဆိုဖခင်ရဲ့ဥစ္စာဖြစ်တဲ့ဆေဖို့တဖို့နဲ့ပူဇော်တကားဆေဖို့တဖို့တခုပဲမဟုတ်ပူဇော်တကားရောပါလေအဲ့ဒါတွေကိုကျမတို့ကမပေးပဲအတ္တထဲမှာနေတယ်ဆိုရင်ဖခင်ကသူ့ဥစ္စာကိုလူယူတယ်လို့ပြောတယ်အဲ့ဆိုဆေဖို့တဖို့ကဖခင်ဥစ္စာကျမတို့ဆေဖို့တဖို့ကိုပေးတဲ့အခါမှာကိုယ်ပတ်စံတဲ့ကနေပေးတာမဟုတ်ဘူးဖခင်ဥစ္စာကိုဖခင်ကပေးတာနော်ကိုယ်ပတ်စံတဲ့ကနေပေးတယ်လို့ခံယူတဲ့လူတွေကငါပဆန်ဆိုငါပေးခြင်းပေးမယ်ကွာမပေးခြင်းမပေးဘူးကွာအဲ့လိုဖြစ်လာတင့်ပဆန်မဟုတ်ဘူးဖယားကိုဖယားရဲ့ပဆန်ဒါကြောင့်တင်ဖယားကိုပေးဦးပေးရမယ်ဒါမျိုးနှလုံးသားနဲ့ကျမတို့ပေးရဆယ်ဖို့တဖို့ဆိုတာနော်တင်လက်ထဲမှာပဆန်တသိန်းဝင်လာလို့နော်အဲ့ဒီတသိန်းဟာတင့်ဟာမဟုတ်ဘူးအဲ့ထဲမှာဆယ်ဖို့တဖို့ပါတယ်ဖယားဟာပါတယ်အဲ့တော့အဲ့ဒီဆယ်ဖို့တဖို့ကိုတင်ပေးကိုပေးရမယ်နော်ဖယားဟာကိုဖယားကိုပြန်ကိုပေးရမယ်ဆိုတဲ့နှလုံးသားနဲ့ကျမတို့ပေးဖို့လိုတယ်ဝင်ငွေအပေါ်မှာတင့်ရဲ့ငွေကြေးအပေါ်မှာတင်အဲ့လိုနှလုံးသားမျိုးမထားဘူးဆိုရင်တင်ငွေကြေးတွေတင်ဘွားမှာဘယ်တော့မှရှိနေမှာမဟုတ်နော်ငတ်တလဲပြက်တလဲနော်ပတ်စံလဲပြက်တလဲတုံးလို့ရတလဲဘာဘယ်တော့မှမလောက်နိုင်ဒါမျိုးအသက်တာနဲ့တွားမှာအဲ့ဆိုဆေဖို့တဖို့ပဲလားမဟုတ်ပူဇော်တကားရောနော်ဖယားကိုပူဇော်တကားကြီးစိုးတော့ချီးမွမ်းတဲ့အရာတွေဟာနှုတ်ကပတ်တော်မျိုးစေ့တွေအဲ့ဒါတွေကပူဇော်တကားတွေဖြစ်တယ်နော်ဆိုတော့ပူဇော်တကားရောနှမျိုးကျမတို့ဖယားဥစ္စာကိုဖယားကိုပေးတယ်လို့ကျမတို့နှလုံးသားထဲမှာအမြဲတမ်းရှိဖို့လိုတယ်။တင့်ငွေကြေးပေါ်မှာတင့်နှလုံးသားအဲ့လိုရှိဖို့လိုတယ်။နော်အဲ့ဒါကဘာလဲဆိုဖယားထံကိုပြန်လာတဲ့အရာဖြစ်တယ်။ဒါကြောင့်ဖယားထံကိုပြန်လာခြင်းဆိုတာဆယ်ဖို့တဖို့ပေးခြင်းနဲ့ပူဇော်တကားပေးခြင်းဖြစ်တယ်။နော်အဲ့ဒီအရာကဖယားထံကိုပြန်လာခြင်းဖြစ်တယ်။နော်အဲ့တော့ဖယားထံကိုပြန်လာခြင်းနော်အဲ့ဒီအ
ချက်တွေထဲမှာကျွန်တော်တို့เนาะမြင်တွေ့ရတာဖြစ်တယ်အဲ့ဆိုဖယားထံကိုငါထံတို့ဘယ်လိုပြန်လာရမလဲလို့မင်းတို့မေးတယ်ဆိုရင်တဲ့ငါပြောပြမယ်တဲ့ဆေဖို့တဖို့ပေးပါတဲ့ငါဥစ္စာကိုငါ့ကိုပြန်ပေးပါကျမတို့တွေဝင်လာတဲ့ကျမတို့ရဲ့ငွေကြေးတွေကိုကိုဟာထင်ပြီးအကုန်သုံးပလိုက်တာဘလောက်တော့မှရှိပြီလဲဆေဖို့တဖို့လည်းမထည့်ဘူးပူဇော်တကာလည်းမထည့်ဘူးဆိုတော့ဒီပတ်စံနောက်ထပ်ပွားများလာစရာအကြောင်းဘာမှမရှိဘူးဖြစ်တယ်ဒီနေ့ကျမတို့ရှိရောက်လာတဲ့ငွေကြေးဟာဖျားပတ်စံဆေဖို့တဖို့ပါတယ်အဲ့ဒါကိုမမေ့ပါနဲ့ပူဇော်တကာလည်းပါတယ်ခုနပြောတဲ့တသိန်းဝင်လာပြီဆိုရင်အဲ့မှာဆေဖို့တဖို့ပါတယ်ပူဇော်တကာပါတယ်အဲ့ဒါဖျားကိုပေးရအဲ့ဒါဆိုရင်တင်ရဖျားထံကိုပြန်လာတယ်ဖျားတခင်ကတင်ရစီးပွားရေးတွေမှာနော်ကိုက်စားတတ်တဲ့အကောင်ကိုဆုံးမမယ်တဲ့မြေတီးနံကိုမဖြတ်စည်းရဘူးဘသူမှတင်းတို့စပြစ်ဦးရဲ့အတီးမတီးပဲမနေရအောင်တင်းလုတ်တမျှဟာတင်းစိုက်ပြိုးတာထက်တာ၍ရိတ်သိမ်းရတဲ့အခွင့်ကိုပေးမယ်စိုက်ပြိုးတဲ့လောက်ပဲမို့အစ30 60 100ရိတ်သိမ်းရတဲ့အခွင့်ကိုဘုရားသခင်ပေးမယ်နော်အဲ့ဒီဆေဖို့တဖို့နဲ့ပူဇော်တကောင်သွားမထိနဲ့ကျမတို့ဖျားဥစ္စာဖျားအောင်ပြန်ပေးရဒီမှာသူကပြောတာကျွန်တော်တို့ဒီအဘယ်သူလူယူပါသနီးတို့မေးလေဆေဖို့တဖို့ကို၎င်းပူဇော်တကာတို့ကို၎င်းလူယူကြပြီဆေဖို့တဖို့တခုလည်းမဟုတ်ဘူးနော်ပူဇော်တကာရောပါအဲ့ဒါကိုကျမတို့ဖျားကိုပေးကိုပေးရအဲ့ဒါဘုရားထံကိုပြန်လာခြင်းဖြစ်တယ်ပြန်လာပြီးတော့သင်အဲ့ဒီဆေဖို့တဖို့ပေးလိုက်တာနဲ့သင်ဘုရားထံကိုပြန်လာတာဖြစ်တယ်ကိုတော့ကျွန်တော်ငွေကြီးနဲ့ကိုတော့ထံကိုပြန်လာတယ်ကိုတော့ဒီငွေကြီးဟာကိုတော့နဲ့လည်းဆိုင်တယ်ဆိုရင်ဘုရားကအဲ့ဒီငွေကြီးကိုကောင်းကြီးပေးมาဖြစ်တယ်သင်ရှိဝင်လာတဲ့ငွေကြီးမလျော့သွားဘူးဟလားတုံးလိုက်ကုံသွားလိုက်အကျွေးပြန်တင်လိုက်အကျွေးပြန်ဆက်လိုက်ဒါမျိုးတန်တရာထဲမှာတင်မရှိရတော့ဘုရားသခင်ကတင်ကိုအံ့ဩဖွယ်ငွေကြီးမှကောင်းကြီးပေးမှာဖြစ်တယ်ငွေကြီးမှကောင်းကြီးလိုချင်တယ်ဆိုငွေကြီးနဲ့တကွဘုရားရှိပြန်လာငွေကြီးနဲ့တကွဘယ်လိုပြန်လာမလဲဆေဖို့တဖို့ပူဇော်တကာနဲ့ဘုရားရှိကိုကျမတို့ပေးဖို့လိုတယ်ဆိုတဲ့အရာကိုဒီမှာနောက်တစ်ချက်အနေနဲ့ကျမတို့တွေ့ရတာဖြစ်တယ်နော်ဆိုတော့ဒါကြောင့်ကျမတို့ဒီနေ့အချက်တွေပေါ့နော်အဲ့ဒါ၅ချက်ပေါ့နော်ကျမတွေ့ရတယ်အဲ့ဒီ၅ချက်လုံးကိုကျမတို့တီးဖို့လိုတယ်ဆိုတော့မတ်မိမယ်လို့ကျမအထူးပဲယုံကြည်တယ်နော်ဆိုတော့ကျမ်းစာတစ်ချက်မှာဗာပြောသားယေရမိနာဂတိကျမ်းခန်းကြီး25အငယ်6ခုနှစ်မှာဗာပြောလဲထာဝရဖျားမိန်တော်မူဒီကတင်ဒီငါ့ကိုစွန့်ပြစ်၍ဆုတ်သွားပြီထို့ကြောင့်ငါဒီလက်ကိုဆန့်၍တင့်ကိုဖျက်ဆီးမိငါဒီနောင်တရ၍ညီငွေ့ပြီမြို့တကားဝ၌သူတို့ကိုသကောနဲ့ငါလှိမိသူတို့တားသမီးများကိုငါရှုံးစေမိငါဤလူမျိုးတို့မိမိလိုက်သွားတော့လမ်းမမပြန်လာတော့ကြောင့်သူတို့ကိုငါဖျက်ဆီးမိဖះကပြောထားတယ်တင်တော့သွားပြီးဖះထံကိုပြန်လာတဲ့အကျင့်ကိုတင်မကျင့်ဘူးဆိုရင်ဖះကိုယ်တိုင်တင့်ကိုစွန့်ပစ်မယ်ဆုတ်သွားမယ်တင့်ကိုဖះရဲ့လက်တော်ကိုဆန့်ပြီးတော့ဖျက်ဆီးမယ်လို့ဒီကျမ်းစာထဲမှာပြောထားတယ်အဲ့တော့ကျမတို့ဖះထံကိုပြန်လာတဲ့အကျင့်ကိုကျမတို့ကျင့်ရဖျားထံကိုပြန်လာခြင်းကိုကျမတို့ဒီနေ့အသက်တာထဲမှာအသက်ရှင်ရအောင်နော်2022မှာဒီဖျားထံကိုကျမတို့ပြန်လာရအောင်ဖျားထံကိုကျမတို့ပြန်မလာဘူးဆိုရင်ငါ့ကိုစွန့်ပြစ်၍ဆုတ်သွားပြီလို့ဖျားကအဲ့လိုသဘောထားတယ်ထို့ကြောင့်ငါဒီလက်ကိုဆန့်၍တင့်ကိုဖျက်ဆီးမိတဲ့ငါဒီနောင်တရ၍ညီးငွေ့ပြီကိုယ်ပဲဖျက်ဆီးမှာမဟုတ်ဘူးကိုယ်သားသမီးကိုလည်းဖျားကရှုံးစေမယ်တဲ့နော်ဆိုတော့ဒါကြောင့်ကျမတို့မပြန်လာပဲမနေပဲနဲ့ဖျားထံကိုပြန်လာတဲ့အချင်းကိုကျင်းအောင်နံပါတ်1ဖျားစကားနားထောင်ပြီးတော့ဖျားထံပြန်လာရအောင်เนาะဆိုတော့ကျမတို့เนาะအသက်တာမှာဖျားကိုနံပါတ်1စိတ်နှလုံးအကျွင်းမဲ့နဲ့ကိုးကွယ်ဖို့အတွက်เนาะဖျားကဒီမှာပြောထားတာဖြစ်တယ်စိတ်နှလုံးအကျွင်းမဲ့နဲ့ချစ်ပြီးကျမတို့ကိုးကွယ်ဖို့လိုတယ်ဖျားထံကိုပြန်လာဖို့လိုတယ်ပြီးတော့ကျမတို့လှုပ်ရှားရှိတဲ့အရာတွေအားလုံးကိုခဏရပ်ထားမယ်ဖျားကိုဆုတောင်းမယ်တစုံတစ်ခုအတွက်အများအားကျမတို့ဆုတောင်းခြင်းအသက်တာရှိဖို့လိုတယ်နံပါတ်3ပေါ့နော်နံပါတ်4ကတော့ကျမတို့အသက်တာမှာဒီနေ့เนาะအဲဖျားတခင်ကျမတို့အသက်တာမှာเนาะတိဆောက်ပေးမဲ့အရာရှိတယ်အဲ့ဒါကเนาะကျမတို့အသက်တာမှာဘာလို့တိဆောက်မလဲဆိုရင်ဖျားရဲ့เนาะဒီအဲမျက်မှောက်တော်အแทကိုကျမတို့ဒီနေ့เนาะလာတယ်ပြန်လာတယ်ဆိုရင်ဖះကတိဆောက်ပေးမယ်လို့ပြောတယ်ကိုယ့်ရဲ့အသက်တာကနေဒူးစရိုက်ကိုဖယ်ရှားမယ်เนาะအဲ့ဒီဒူးစရိုက်ကိုဖယ်ရှားတယ်ဆိုရင်ဖះတင်းရဲ့အသက်တာထဲမှာเนาะအောဖွဲကောင်းကြီးပေးမှာဖြစ်တယ်ရွှေကိုမြင်မှုကဲလို့အော်ဖီရာရွှေကိုကြောက်စစ်ကဲလို့တင်သိမ်းထားတင်းရဲ့အပြစ်ကိုဝင်ချတောင်းပန်ရမယ်စွန့်ပြစ်ရမယ်เนาะဆိုတော့အဲ့ဒါကိုမလုပ်ဖို့အတွက်ဖះတခင်ကအဲဒီဟာပြောထားတယ်လေးအချက်ပေါ့เนาะဆိုတော့ပြီးရင်ကျမတို့ထပ်ပြီးတော့
ကျွားတို့အသက်တာမှာဖျားရှီကိုပြန်လာခြင်းဆိုတာပါလေနောက်တစ်ခုကတော့ကျွားတို့အသက်တာမှာဖျားထံကိုပြန်လာခြင်းဆိုတာဆယ်ဖို့တဖို့နဲ့ပူဇော်တကဖျားဥစ္စာကိုဖျားကိုပြန်ပေးခြင်းဖြစ်ပါတယ်နော်ဆိုတော့အဲ့ဒါကိုဝင်ကပေးခြင်းနဲ့ဒါကြောင့်ဖျားထံကိုပြန်လာခြင်းအကျင့်ကိုကျမတို့ဒီအရာတွေကိုကျမတို့တစ်ချက်ချင်းစီအသက်တာမှာအသက်ရှင်မဲ့ဆိုရင်2022ဟာတင်းရဲ့နှစ်ပဲတင်းကောင်းကြီးခံစားရမယ့်နှစ်ဖြစ်တယ်တင်းရဲ့သက်တာအံ့ဩဖွယ်နော်ပြောင်းပြန်လန်းချင်းခံရမယ့်နှစ်ဖြစ်တယ်အံ့ဩဖွယ်ကောင်းကြီးခံစားခြင်းနဲ့အတူနော်ထူးခြားခြင်းတွေပြောင်းလဲခြင်းတွေတင်းရဲ့တက်တာထဲမှာခံစားရမယ်ဆိုတဲ့အရာကိုဝင်ကားပါတယ်အရောက်စီတိုင်းပေါ်ဖျားထူးကောင်းကြီးပေးပါစေခဏလောက်ကျမတို့အတူတကွာစက္ကပ်ရောက်နှုတ်ကပတ်တော်အတိုင်းပဲကျမတို့ဖျားထံကိုပြန်လာမယ်နော်ဖျားစကားနားထောင်မယ်နော်ဒီနေ့ဖျားစိတ်နှလုံးအကျွမ်းမဲ့နဲ့ဖျားကိုအချိန်ပေးမယ်ချစ်မယ်ဖျားမကြိုက်တဲ့အရာတွေကိုကျမတို့ရှောင်ပြီးတော့ကိုးကွယ်မယ်လို့ကျမတို့နော်စက္ကပ်ရောက်ကိုယ့်ရဲ့အသက်တာမှာဒူးစရိုက်အပြစ်တွေကိုဖယ်ရှားပြီးတော့နော်ဒီနေ့ဖျားထံကိုကျမတို့ပြန်လာဖို့ရန်ဆုံးဖြတ်ရအောင်ပြစ်တွေဝင်ချတောင်းပန်ရအောင်နော်ဖျားရှိမှဝင်ချတောင်းပန်ရအောင်စွန့်ပြစ်ရအောင်နော်ဘယ်တော့မှပြန်မလုပ်ဘူးဆိုပြီးစွန့်ပြစ်ရအောင်ပြီးရင်ဖျားရဲ့မျက်မှောက်တော်ထဲမှာလာပြီးကျမတို့ဆယ်ဖို့တဖို့နဲ့ပူဇော်တကားကိုဖျားကိုပေးမယ်လို့ကျမတို့ဆုံးဖြတ်ရအောင်အဲ့ဒီအရာတွေကခဏလောက်အသက်တာကိုဆက်ကပ်ရအောင်ဟာလေလုယာဖခင်ရှင်ကိုရဲနာမတော်ကောင်းကြီးပေးတယ်။အိုးဒီနေ့ကိုရောရှင်ဖျားချာနာရဲ့နှုတ်ကပတ်တော်အတွက်ကိုရောယေရှုတင်တယ်။ဒီနေ့ကိုရောကိုရှိတဲ့နေရာမှာကိုရဲ့အရေးချင်းကိုရဲ့စွမ်းစားကိုစဉ်းစားညံနဲ့ပဲလှုပ်ဆောင်နေခြင်းမဟုတ်ပဲဖခင်ထံကိုပြန်လာတဲ့သူတွေဖြစ်စေပါ။အယောက်ချင်းစီတိုင်းကိုအမှုအရာလုံးစုံမှာဖခင်ထံကိုပြန်လာပြီးတော့အသက်တာမှာအသက်ရှင်တဲ့သူတွေဖြစ်စေပါ။ဖခင်စကားကိုနားထောင်နေပြီးပြန်လာတတ်တဲ့သူတွေဖြစ်စေပါ။အိုးဖခင်ရဲ့ကိုရောရှင်ဖျားဖះကိုချစ်ပြီးတော့ကိုးကွယ်တဲ့သူတွေဖြစ်စေပါဖះကိုတကယ်ပဲအချိန်ပေးတဲ့သူတွေဖြစ်စေပါစုတောင်းတဲ့သူတွေဖြစ်စေပါဟိုလှုပ်ရှားရှိတဲ့အရာတွေခဏထားပြီးဖះကိုစုတောင်းတဲ့သူတွေဖြစ်စေပါအိုးဟာလေလုယာအချိန်ပေးပြီးစုတောင်းအစာရှောင်စုတောင်းခြင်းနဲ့အသက်တာမှာအသက်ရှင်သက်စေပါအိုးကိုရောရှင်ဖះတကယ်မိမိအသက်တာထဲမှာဒူးစရိုက်ကိုပယ်ပြီးတော့တကယ်ပဲအပြစ်ကိုဝန်ချတောင်းပန်ပြီးတော့စွန့်ပစ်တတ်တဲ့သူတွေဖြစ်စေပါအိုးဟာလေလုယာဖះရှင်ကိုရောဟိုဆက်ပြောကိုရောမိမိရဲ့ငွေကြေးအဖြစ်ကိုတော့ဖះကိုပေးရမယ်ဖះရဲ့ဟိုပတ်စံဖြစ်တဲ့ဖះရဲ့ငွေကြေးဖြစ်တဲ့ဆယ်ဖို့တဖို့နဲ့ပူဇော်တကားကိုပေးတတ်တဲ့သူတွေဖြစ်စေပါအောင်းဩဖယ်ကိုတော့ဖះမအစပါဟိုးဟာလေလုယာဒီအရာတွေကိုဟိုးကိုတော့ကျင့်ပြီးတော့ဖះရှိကိုပြန်လာတတ်တဲ့သူတွေဖြစ်စေပါကိုတော့အောင်းဩဖယ်ကိုတော့ယေရှုပြုလက်ကောင်းချီးပေးပါမိကြောင့်ယေရှုနာမ၌ကောင်းချီးပေးလက်ဆုတောင်းပါရဖះအာမင်အရောက်စီတိုင်းပေါ်ဖះရှင်ထူကောင်းချီးပေးပါစေ